UK Mastery Facebook နဲ့ YouTube channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါ Manchester United အသင်းကတော့ဒီကနေ့စနေနေ့ဒါသူတို့ရဲ့ pre-season ရဲ့နောက်ဆုံးပွဲမတိုင်ခင်ပေါ့လေ အဲ့ဒီသူတို့နှစ်ပွဲကြံသေးတယ် အဲ့ဒီချိန်မှာသူတို့အသင်းကဒါလက်ရှိအနေထားအရဒီကစားမအသစ်ဖြစ်တဲ့ Rasmus Hojlund ကိုတရားဝင်ကြေညာမှာဖြစ်တယ် ဆို United က ကျွန်တော်တို့ UK စံတော်ချိန်နေ့လေ12:45 Myanmar Sano Jin Chao San Nga Da Lance Bo Le Pin Thik Le Lance Go Lance Ne Chi San Bo Ka Me Da Ga Thru Yen Nao Song Bo Mo De Bu Di Bo Bi Yen Thru Ga Athletic Club Bilbao Ne Nao Song Bo De Bo Chan Thi De Nao Di Tha Bi Ro Ka Ma So Di Nia Ma Manchester United A Thing Ga 65 Ma Ka Me Bo Ga Thru Yen Eng Gwe Phit De Old Trafford Ma Ka Me Ai Bo Ma Ma Tai Kin Ma Thru Yen Pi Tat Di Go Tai Sin Mu Thi Phit De Rasmus Hojlund ne Mesa Pibo United ka IT chain swe tha pi do tia win thauk pyan chin nya ma phit de Manchester United ani ne Rasmus Hojlund ko paung 82 tan thi to de package ne kho yu ga de naw ma Erik ten Hag ko dai lu lu la la ne tu ko adika ywe che ka da a tin ye bou phwe ka di kho lu ma wa ni ko kho tin ne so a chan nyan pyu pi do chu sa ka de ta chain ne ma be di aso bai pit mat phit de Gonzalo Ramos ko target tha ka de a chain ma Erik ten Hag ka ဒီကစားမကိုယုံကြည်မှုအပြည့်ရှိတဲ့အတွက်သူ့ကိုပဲခေါ်ယူဖို့ဆုံးဖြတ်ခဲ့ပြီးတော့ယူနိုက်တက်ရဲ့တိုက်စစ်ပိုင်းအတွက်သူရောက်လာပြီဒီနေရာမှာကလပ်ရဲ့ဘိုးဘွယ်တာဝန်ရှိသူအချို့ကတော့ Rasmus Hojlund နဲ့ပတ်သက်လို့မှတ်ချက်တစ်ခုပေးထားတယ်ဒီကစားမကအသက်20ပဲရှိသေးတဲ့အတွက်ဒါကလပ်အသင်းရဲ့ချက်ချင်းကြီးအသင်းအတွက် impact ဖြစ်တာထက် Di anak kat tu ayuwe biru koyu deh signing kupi deh lo tu baga winkan tapi do di kerama ga aku cecim buat tu biru usang kerama tiaw pi kerara teh niya ya bu di tu niya ya bu tu juza ya bu si deh lo le pupi atar esro jono eri dah cecim ini niaro pi mah mabu tu ni ni ay niago titan jang pi atar esro cium yang ini niya ya lima pasal ni so bobo kurang ale automatic tu niya ya biru first try pi mesude guarantee mu tu mesti bulu tu baga တုံးသက်ထားပါလေဒါမဲ့လေတန်ဟာကဒီကစားမကိုယုံကြည်တဲ့ကြောင့်ခေါ်ထားတယ်ဒီကစားမကအခုယူနိုက်တက်ကိုရောက်ပြီးတော့9နှစ်စာချုပ်မယ်ပြီးတာနဲ့တနှစ်သဘောတူညီမှုနဲ့ဒီလန်စ်နဲ့6နိုင်15မတိုင်ခင်မှာကလပ်ဘက်ကကြီးညာမယ်အဲ့ဒီပွဲမှာ Manchester United ကသူ့ရဲ့ကိုယ်တော်မှာအန်ဒရီအိုနာနာကိုဟုံးဒီဗျူအဖြစ် ပေးတဲ့တွင်နဲ့မိတ်ဆက်ပေးဖို့လည်းရှိပါတယ်။အိုနာနာကအမေရိကန်နိုင်ငံမှာခြေစမ်းပွဲနှစ်ပွဲကန်နဲ့ဒါနှစ်ပွဲကန်ရဲ့အပြီးမှာအခုလက်ရှိမှာသူအတွက်ဘယ်လိုပြောမလဲဒါဟုံးဒီဗျူပွဲဖြစ်ကစားဖို့ရှိတယ်။ဒီပွဲမှာတော့ Manchester United ကအန်ဒရီအိုနာနာအပါဝင်သူတို့ပရီးမီယာလိမှာစတင်မဲ့အတောင်တင်းဆုံးအသင်းနဲ့အသုံးပြုနိုင်ပွဲရှိတယ်လို့လည်းဖော်ပြလည်းရှိတယ်။ဆို Manchester United ကအိုက်ပွဲပြီးတာနဲ့ The Athletic Club Bilbao ne nao so bwe pijin Thru ai bwe pijin pibi Di niya ma Manchester United ati ni ne Aku thru a che san bwe ka Lance ne tbwe Athletic Club Bilbao Di Bilbao ka Ayala Nangan Viva Arena So de kwen ma Twa yao ka me ai bwe pijin ne Thru ye Premier League bwe go August la Saliya ne Di tpak ka Di Wuva hanta ne kaya me Tpak ma Wuva ka le United to akwen yi ka on paare so Nibia ya du duwe Di Julian Lubert de kia ati nga rong twa chin ne ပါကျွန်တော်တို့ wolf ကဘာမှ signing so far မလုပ်ထားဘူးလုတ်တော့လုတ်ထားတယ်ဗျဒါပေမဲ့တော်တော်လေးကိုနေတယ်သူတို့ကစားမားတွေကဟမီနက်စ်ထွက်ပြီးဒီ Adama Traoré ကလည်းအလွတ်ပြောင်းရှင်နဲ့ထွက်သွားပြီးတော်တော်များများထွက်ခွာသွားတယ်ဂျောမတီညိုလည်းစာချုပ်ကုန်လူထွက်သွားပြီး Ruben Neves လည်း Saudi ကိုပြောင်းသွားတဲ့အချိန်မှာအသင်းကအရန်ဝီးဖြစ်နေတော့ကလပ်ကဘာ signing မှမလုပ်တဲ့အတွက်ကြောင့်ဒါနီးပြားကဒီယာလူကိုစဉ်းစားနေပြီးတော့ယာလူကနှုတ်ထွက်ဖို့ဒီလုပ်နေတယ်ဆိုတဲ့သတင်းတွေတက်နေတယ်အဲ့ဒါက Manchester United တို့တည်ငောင်းမယ်ဘာဖြစ်ဖြစ် Julian Lopez တခီ ဆိုရင် Manchester United အတွက် tight game မိနစ်ကတော့တကယ်ခက်ခဲကန်ခဲ့ရတာ so ဒါပြိုင်ဘက်ကိုနဲ့ကံမဲ့အသင်းကစတန်မဖြစ်ဘူး struggle ဖြစ်တဲ့အချိန်မှာကိုဘက်ကအတောင့်တင်းဆုံးလူစင်းနဲ့ပွဲဦးအတွက်မှာအကောင်းဆုံးရလတ်ပေါ့လေအဓိကပွဲဦးအတွက်ကောင်းဖို့ပဲဒီနေရာမှာ Manchester United ကသူတို့ပွဲကို Monday night ဒါ August la 14 ရက်နေ့ကျွန်တော်တို့စံတော်ချိန်9:00နာရီမြန်မာစံတော်ချိန်နနက်7:00ခွဲမှာကံမယ်ဒီနေရာမှာအဲ့မတိုင်ခင်ရပိုင်းလိုမှာ Manchester United က Mason Greenwood အတွက် decision ချပေးဖို့လည်းရှိတယ်ကလပ်ဘက်ကလည်းပြောထားပြီးသားတာဝန်ရှိသူတွေဘိုးဘွယ်နဲ့ Richard Arnold က Greenwood Club မှာကစားခွင့်ရမရကိုဆုံးဖြတ်ပေးမှာကတော့ Premier League ပွဲစဉ် 1 မတိုင်မီဆုံးဖြတ်ပေးမှာဖြစ်တယ်လို့ဆိုတဲ့ report တွေက Erik ten Hag ရော Adidas ရဲ့ contract decision အားလုံးကိုကြည့်ခြင်းအပြင် Manchester United ဘက်က Mason Greenwood ကိုအခွင့်အရေးပြန်ပေးလိမ့်မယ်လို့သုံးသပ်မှုတွေရှိပြီးတော့ ten Hag ကလည်းဒီကစားမကို
အမြန်ဆုံးပါဝင်ဖို့မျှော်လင့်လျက်ရှိတယ်။ဒါကြောင့်လည်းသူကဖဲလက်စထရီကိုအငားချဖို့လို့အမတ် injury ဖြစ်လေပြဿနာမရှိဘောဆို Greenwood သူပြန်ရလို့ရှိရင်ဖဲလက်စထရီကိုသူအငားချဖို့စဉ်းစားမှာမဟုတ်ဘူး။ဆိုတော့ FC20 ကိုအငားချဖို့စဉ်းစားတယ်ဆိုကြဲက Mason Greenwood ပြန်လာနိုင်မယ်လို့သူတို့ယုံကြည်နေတဲ့အတွက်ကြောင့်ပဲ။ဆိုတော့ Greenwood ပြန်လာရင် Anthony ရှိမယ် Greenwood ရှိမယ်အဲ့ဘက်ချမ်းမှာဘယ်ဘက်ချမ်းမှာ Sancho နဲ့ဒီတစ်ဖက်က Sancho နဲ့ဒီ Garnacho ရှိမယ် Sancho ကဘယ်ညာနှစ်ဖက်လုံးကစားလို့ရပြီးတော့ပြီးရင်လိုအပ်ရင် Rashford လည်းကစားနိုင်တယ်အထောက်မှာတော့ Rashford ရဲ့ Rasmus Hojlund ဖြစ်မယ် Greenwood လည်း Force Number 9ကစားလို့ရတယ်ဆိုတော့ဒါကတော့အခုပေါ်လေးလက်ရှိမှာ Home Debut ဖြစ်မှာက Andre Onana ဒီပိတ်သက်တင်နဲ့ Mason မှာက Rasmus Hojlund နဲ့ Mason Greenwood ရဲ့တည်င်းကိုလည်းမထင်မှတ်ပဲကြားနိုင်ရတယ်ရှိတယ်လို့တည်င်းဒီမှာဖော်ပြထားပါတယ်ဒါက United ရဲ့ Latest ပါအားလုံးကျေးဇူးတင်ပါတယ်